င်္ဂလာပါရှင်အပတ်စဉ်တက်ဆက်ပေးနေကြဖြစ်တဲ့သတင်းအမများကိုတိုက်ဖြတ်ခြင်း Misinformation Buster အစီအစဉ်ကနေကျမဂျာမုံကပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ရခိုင်ပြည်နယ်နဲ့သက်ဆိုင်တဲ့သတင်းအမတွေဖြစ်တဲ့အေအေကိုစက်ကြေးငွေမပေးနိုင်လို့ဖမ်းဆီးနှိပ်စက်ခံရတယ်ဆိုတော့ဗီဒီယိုဖိုင်အဟောင်းနဲ့သတင်းမှရွေးကောက်ပွဲအတွက်ရခိုင်ပြည်နယ်က ANP နဲ့ AFP ပါတီနှစ်ခုပူးပေါင်းမယ်ဆိုတဲ့သတင်းအမစတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာရှိတဲ့တရက်တပင်ကျေးရွာကဦးစိန်ထွန်းဆိုသူကိုစက်ကြေးငွေ3000မပေးနိုင်လို့ရခိုင်တပ်တော် AA အဖွဲ့ကဖမ်းဆီးခေါ်ယူနှိပ်စက်ထားတယ်ဆိုတော့ဗီဒီယိုဖိုင်အဟောင်းတစ်ခုလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်52စက္ကန့်ကြာမြင့်တဲ့ဒီဗီဒီယိုဖိုင်တစ်ခုကိုဒိုရိုဝဒီမီဒီယာအမည်နဲ့ Facebook page ကနေဂျွန်လ29ရက်နေ့ကလေးကစတင်ဖြန့်ဝေခဲ့တာပါကြည့်ရှုတဲ့သူကတော့3000ကျော်ရှိခဲ့ပါတယ်အောက်တိုဘာလ2ရက်နေ့မှာတော့ Telegram channel အခု20ကျော်အပြင် Facebook မှာလည်းပြန်လည်ပြန့်နှံ့နေပါပြီဒီအကြောင်းအရာကို Mizzima ကသတင်းအချက်အလက်စစ်ဆေးတဲ့အခါမှာတော့ကျောက်တော်မြို့နယ်တရက်တပင်ကျေးရွာမှာဦးစိန်ထွန်းဆိုတဲ့လူပုဂ္ဂိုလ်ဟာအမှန်တကယ်နေထိုင်ပြီးဗီဒီယိုဖိုင်ပါအကြောင်းအရာတွေကတော့ရခိုင်ဘာသာစကားနဲ့ပြောဆိုထားတာပါဆက်ကြေးကောက်ခံတဲ့ကိစ္စနဲ့ဆက်ဆက်တဲ့အတုံးနှုံတွေပါဝင်တာမရှိသလိုတခြားကိစ္စတစ်ခုကိုပဲစစ်ဆေးမေးမြန်းနေတာဖြစ်ပါတယ်ဒီဗီဒီယိုမှာပါဝင်တဲ့ကာယကံရှင်ဦးစိန်ထွန်းရဲ့မိသားစုဝင်တွေကိုမစီမာကဆက်သွယ်မေးမြန်းတဲ့အခါမှာတော့ဦးစိန်ထွန်းကိုအေအေကဖမ်းဆီးခေါ်ယူသွားတယ်ဆိုတာမှန်ကန်ပေမဲ့ဆက်ကြေးငွေကိစ္စနဲ့မသက်ဆိုင်သလိုဖြစ်စဉ်ကလည်း3နှစ်နေပါကြာခဲ့ပြီလို့ဆိုပါတယ်။ဒါကြောင့်အခုလက်ရှိပြန့်နှံ့နေတဲ့ဆက်ကြေးငွေ3000မပေးနိုင်လို့ရခိုင်တပ်တော်ကဖမ်းဆီးနှိပ်စက်နေတယ်ဆိုတဲ့ file ဟာဆိုရင်အမှန်တကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်ကဗီဒီယို file ကိုတုံးထားပြီးအချက်အလက်အမှားတွေထည့်သွင်းဖော်ပြထားတဲ့သတင်းမှသာဖြစ်တယ်လို့ပြောပြလိုက်ရပါတယ်။ရခိုင်ပြည်နယ်မှာရှိတဲ့ရခိုင်မျိုးသားပါတီ ANP နဲ့ရခိုင်ဦးဆောင်ပါတီ AFP တို့ပူးပေါင်းပြီးတော့2023ရွေးကောက်ပွဲဝင်မယ်ဆိုတဲ့အကြောင်းအရာတစ်ခု Facebook မှာပြန့်နှံ့နေပါတယ် Arrogan Anonymous Reporter Network အမည်နဲ့ Facebook စာမျက်နှာကနေ2023ရွေးကောက်ပွဲဝင်ဖို့ ANP နဲ့ AFP ပါတီနှစ်ခုပူးပေါင်းပြီးညှိနှိုင်းနေတဲ့အကြောင်းသတင်းရရှိတယ်အသက်ဖွဲ့စည်းမဲ့ပါတီမှာရခိုင်တပ်တော် ULAAA ကဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ရောက်မှဖြစ်သူဦးဆန်ကျော်လှကဥက္ကဋ္ဌတာဝန်ယူမယ်လို့သတင်းရရှိတယ်ဆိုပြီးရေးသားထားတာပါဒါကတော့အောက်တိုဘာလ9ရက်နေ့မှာဖြန့်ဝေခဲ့တာဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော့ရခိုင်ခြေစိုက်သတင်းဌာနတွေအပြင်ယုံကြည်ရတဲ့သတင်းဌာနတွေမှာဖော်ပြထားတာလည်းမရှိပါဘူး။ရခိုင်မျိုးသားပါတီဥက္ကဋ္ဌဦးတာထွန်းလှကိုမစ္စိမကဆက်သွဲပြီးမေးမြန်းတဲ့အခါမှာတော့လောလောဆယ်တော့ပါတီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးထားတာဘာမှမရှိသေးဘူး။အဲ့ဒီသတင်းဟာမဟုတ်မှန်ဘူး။အမှားတာဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့ပါတီထဲမှာတခြားပါတီတစ်ခုနဲ့ပူးပေါင်းသွားမယ်ဆိုပြီးဆွေးနွေးထားတာဘာတစ်ခုမှမရှိသေးဘူး။ပါတီမှာဆွေးနွေးထားတာလည်းမရှိသလိုအစီအစဉ်လည်းမရှိသေးပါဘူးလို့ပြောပါရယ်။ဒါပြင်လာမယ့်ရွေးကောက်ပွဲမှာရခိုင်မျိုးသားပါတီအနေနဲ့ရွေးကောက်ပွဲဝင်ဖို့တစုံတရာတိုင်ပင်ထားတာလည်းမရှိသေးတဲ့အကြောင်းဆိုပါရယ်။ဒီကိစ္စနဲ့ပတ်သက်လို့တစ်ဖက်ပါတီဖြစ်တဲ့ရခိုင်ဦးဆောင်ပါတီ AFP ကဥက္ကဋ္ဌဖြစ်တဲ့ဒေါက်တာအေးမောင်နဲ့ဒုတိယဥက္ကဋ္ဌဦးကျော်စောဦးတို့ကိုဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေကြားတာတော့မရှိခဲ့ပါဘူး။ဒါကြောင့်ပါတီနှစ်ခုပူးပေါင်းမဲ့တဲ့တင်ကရခိုင်ပြည်သူလူထုကြားထင်အောင်ထင်မှားဖြစ်စေဖို့လောက်ကျန်ဖန်တီးထားတဲ့သတင်းတူပဲဖြစ်ပါရဲ့ရှင်ဒီတစ်ပတ်ရဲ့သတင်းမများကိုတက်ဖြတ်ခြင်းအစီအစဉ်ကတော့ဒီလောက်ပါပဲကျမတို့အချက်လက်စစ်ဆေးသူတွေကိုကြည့်ရှုသူတွေအနေနဲ့ကိုတွေ့ရှိထားတဲ့သတင်းမတွေကိုစစ်ဆေးဖို့အတွက်ပေးပို့လို့ရပါတယ်ပေးပို့ခြင်းနဲ့ဆိုရင်တော့ဒီ link လေးကနေပေးပို့လို့ရပါတယ်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါရဲ့ရှင်